instrumental တစ်ခွေလုပ်နေ300ပေါ့ piano နဲ့တိမ့်ထိုင်အောင်ပေါ့ pianist ကတိမ့်ထိုင်အောင်မမီ producer လုပ်ပြီးတော့အခွေတစ်ခွေလုပ်နေဒီတလအတွင်းမှာပဲထွက်လိုက်တယ်ဆိုတော့အဲ့ဒါလေးလည်းပြောပြချင်ပါတယ်တကယ်တော့ဟိုလူတွေရင်ထဲကိုရောက်ပြီးသားသင်းလေးတွေပေါ့အဲ့ဒီဟာတွေကို instrumental piano only နဲ့ပဲဟို easy listening လို့ဟာမျိုးပါအဲ့ဒါလေးတခုလုပ်နေပါတယ်အဲ့ဒါဘယ်လိုလဲဆိုတော့နိုင်ငံခြားခီးသွားဖို့လေလေးစိတ်မှာထိုင်းနေတာထိုင်းနေနဲ့လေးစိတ်မှာတူတူလေးဖွင့်တဲ့သင်းလေးတွေရှိရယ် piano လေးနဲ့ပဲဆိုရင်အင်္ဂလိပ်သင်းတွေပေါ့နော်အင်္ဂလိပ်သင်းတွေကိုကအဲ့ဒီဒီဘက်မှာစကားပြောနေပြီမဲ့နားအဲ့ဒီသင်းလေးတွေကိုရောက်နေတာပေါ့နော်ရောက်တော့ဟိုစိတ်ထဲမှာစဉ်းစားမိရယ်အော်လို့တကယ်တမ်းအများတမ်းအဲ့လိုဖွင့်တာပေါ့နော်စပါမှာပဲဖြစ်ဖြစ် public နေရာတွေမှာပဲဖြစ်ဖြစ်ဖွင့်တဲ့သင်းတွေကဘာဖြစ်လို့ဘာမှအုံကျူလှလှလေးတွေမတုံးကြရလဲပေါ့နော်စိတ်ထဲမှာအဲ့ဒါမျိုးလေးဖြစ်သွားပြီးတော့အဲ့ခွေလေးထလုတာပါဈေးကွက်တွေပါလေတကယ်တော့ရှိလို့မဟုတ်ပါဘူးအစိုးရနဲ့သူတို့ရမ်းကြိုက်တဲ့အစိုးရခွေတော်မှမနေရောက်နေရတဲ့အချိန်ပေါ့နော်ဒါပေမဲ့မမိစိတ်ထဲမှာအဲ့ဒီကောင်းချော်ရေဆိုင်တွေပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဟိုနိုင်ငံညာကျူးနေနဲ့ကြားနေရမယ့်အစားပေါ့ဗမာအုံကျူးလေးတလောက်ရင်ထဲရောက်ပြီးသားပေါ့ဗမာအုံကျူးလေးတွေနားထောင်ရင်းနဲ့ကောင်းချော်တာပဲဖြစ်ဖြစ် public area တွေပဲဖြစ်ဖြစ်အဲ့လိုမျိုးမှကြားကျင်လို့ပါအဲ့ဒါနည်းနည်းအခက်ခဲဖြစ်ခဲ့တယ်ဘာလို့လဲဆိုတော့ဒီလိုမျိုးကျူးလေးတွေကြားတော့လူတွေကဟိုတွားရလာရင်းနဲ့ကြားတဲ့ဟာမျိုးဖြစ်တဲ့ခါကျတော့ဟိုတကယ့်ကိုနာမည်ကြီးရင်ထဲရောက်ပြီးသားလူတွေနှလုံးသားထဲမှာရှိပြီးသားတချင်းဆိုမှသာဟိုကောင်းပိုကောင်းတယ်ဗောနော်ပိုကောင်းတယ်ဆိုတော့ရွေးရအရန်ခက်တယ်အဲ့လိုတချင်းတွေအများကြီးဟိုဆိုအဲ့တော့တကယ်တော့ပေါင်းသင်းတွေဝါရွေးပေးကြတာဗောနော်ကိုမဆုံးဖြတ်နိုင်တော့တဲ့ခါကျတော့ဘေးသူတွေကိုပဲရွေးခိုင်းလိုက်တယ်ဟိုချောစုကတပုတ်ရွေးပေးမယ်မတ်ကောင်ကတပုတ်ရွေးပေးမယ်အဲ့အရာမျိုးလေးတွေရွေးပါတယ်အဲ့တော့မမီအနေနဲ့ဒီကကျတော့မမီရဲ့တချင်းတွေကမှတယ်ကျူးလေးပြန်ထွက်သွားတယ်တကယ်တော့မမီတချင်းတပုတ်မှမပါဘူးမမီတချင်းတပုတ်မှမပါဘူးဟိုဥစားအိုချစ်လို့ခေါ်လာပါတယ်နောက်ပြီးတော့အနည်းဆုံးရန်သူပါတယ်နောက်ပြီးတော့ကိုပြည့်ရဲ့တချင်းတွေပါတယ်အဲကိုစောင်းနဲ့ကိုစောင်းနဲ့ပါတယ်မက်ကော်ရဲ့ဆေးပါတယ်တင်ဇာမော်ရဲ့ဧည့်သည်ပါတယ်ဆိုလူတွေရှင်ထဲမှာဒီဟာလေးပီယာနိုလေးတစ်လုံးနဲ့ကြားနေရရင်ကိုသူများတော့မသိဘူးကိုတော့ဟိုအဲ့ဒါကြားပြီးတော့ခံစားချက်ဖြစ်တယ်လွန်းလွန်းဆွေဆွေတွေပေါ့တော့ကျွန်တော်မပြောတတ်ဘူးသူများကြီးလည်းအဲ့လိုမျိုးလေးပေါ့ရာသတစ်ခုရလိမ့်မယ်လို့ထင်ပါတယ်ဟုတ်ကဲ့ပါအခွင့်လိုက်တော့ဒါပရိသတ်တွေဘလူးလေးတွေစင်စင်လေးလာဖို့ရှိသေးတယ်ဟုတ်ဒါမှမဟုတ်ခလုံးလောစေ family မိသားစုစီခဏပြန်နေတယ်။ तू ပြောသွားတာတော့ပြန်လာလို့ရှင်မမိတို့နေမှာနေသွားလို့ဖို့အတွက်ကိုဒီကပထမဆုံးနေတယ်မန္တလေးပေါ့။မန္တလေးလို့ဖို့အတွက် तू နဲ့သူတို့နဲ့အကြမ်းချင်းတိုင်ပင်ထားပါပြီ။ Lady story မျောနေတဲ့ဟုတ်တယ်။အဲ့ဒီ9ယောက်ပေါ့။ Mingling 9ယောက်ပွဲလေးကိုမန္တလေးမှာသွားလို့ဖို့အတွက်ဥစားလောက်ကြမယ်လို့တော့ဆုံးဖြတ်ပြီးပါပြီ။ဆုံးဖြတ်ပြီးပြီ။အသေးစိတ်တော့ဟိုရက်သက်မှတ်တာတော့မလုပ်ရသေးဘူး။ဒီကတော့တင်စာမော ਨੇ တခြားလူတွေနဲ့ညှိရမှာပေါ့သူကမြန်မာ idol နဲ့လည်းဟို contract ရှိနေတော့လေနောက်နိုင်ငံသားမှမိသားစုဆိုတော့သူ schedule ကိုနည်းနည်းလေးလိုက်ညှိကြမှာပေါ့မိမိကထင်တာတော့အဓိကအကြဆုံးကတော့ဟိုတချင်းပေါ့တချင်းကောင်းပေါ့တချင်းကောင်းရဖို့ကနံပါတ်1ပေါ့နော်အဲ့တချင်းကောင်းရပြီဆိုတော့မှဟိုဆက်ဖန်တီးတဲ့လူတွေရဲ့အမှုပညာအားပေါ့နော်တကယ်စိတ်ပါလက်ပါတကယ်ခံစားခဲ့တာကိုပေါ့ပေါ့တကယ်လုပ်ခဲ့တာလားတကယ် seriously ပေါ့ဒီသချင်းပေါ့ကိုခံစားပြီးလို့ကြာအဲ့ဒီပေါ့အလေးနဲ့ထားမှုတွေအပေါ်မှာတော့90%လောက်ရှိပါတယ်